ခုတက်ဆက်မဲ့အကြောင်းအရာကတော့လျှို့ဝှက်ရေးကိစ္စဆိုတဲ့အကြောင်းအရာပဲဖြစ်ပါလိမ့်ရှင်ဒီကိစ္စကိုကျွန်တော်ညမီတလောင်းနဲ့စဉ်းစားကြည့်မိတယ်ပထမဆုံးပေါ်လာတဲ့မိကုံးကလျှို့ဝှက်ရေးဆိုတာပါလဲဆိုတဲ့ကိစ္စပဲမြန်မာပြည်ထံကတော့သူတို့ကမသိအောင်တိုးတိုးသိသိပြုမှုတီလို့အနက်ပေးထားပါတယ်အဲ့ဒီရေဘူးရအနယ်ဖွင့်ဆိုချက်ကိုအစာချပြီးဆက်စင်းစားတော့ဘလူးရင်ညွန့်ချက်အတွက်လဲဘသူအတွက်လျှို့ဝှက်မှာလဲဆိုတဲ့မိကုံးတစ်ခုထပ်ပေါ်လာပြန်ပါတယ်ဆက်စင်းစားကြည့်တော့အဲ့ဒီမိကုံးဟာလျှို့ဝှက်ရေးရဲ့အဓိကအချက်ပဲလို့ကျွန်တော်တို့ဦးချင်းနားလဲသဘောပေါက်လာပါတယ်ရေရွချက်မဲ့လဲဘသူအတွက်မှလဲအကျိုးမရှိတဲ့လျှို့ဝှက်ရေးဆိုတာဘလူးမှမရှိနိုင်ဘူးဒီတော့လျှို့ဝှက်ရေးရဲ့ရေရွချက်နဲ့အကျိုးစီးပွားကိုတတ်ဆိုင်သူတိုင်းကအသေးချစွာသိရှိနားလဲသဘောပေါက်ထားပြီးဆိုရင်လျှို့ဝှက်ရမယ့်ကိစ္စတွေကိုတိုးတိုးသိသိနဲ့ညီမှန်ချက်အောင်မြင်အောင်ထိမ့်သိမ်းဆောင်ရွက်ထားနိုင်မယ်ဆိုတာနားလည်လာရပါမယ်။ပြီးတော့လျှို့ဝှက်ရေးဆိုတာမိမိထားရှိတဲ့ရည်ရွယ်ချက်နဲ့သက်ဆိုင်ရာလုပ်ငန်းရဲ့သဘောတဘာဝပေါ်မူတည်ပြီးကာလတိုနဲ့ကာလရှည်စုပြီးအခြေခံအဖြစ်မျိုးစားနှမျိုးရှိနိုင်ပါလိမ့်မယ်။ဒီမှာကျွန်တော်ရည်ရွယ်ပြီးပြောချင်တဲ့လျှို့ဝှက်ရေးကတော့တိုင်းပြည်နဲ့တောင်ပေါ်မြေပြင်မြို့ပြခြေလက်ဒေသတွေမှာခုခံဒေါ်လာရေးစစ်ပွဲတွေဆင်နွှဲနေတဲ့တိုက်ခိုက်ရေးကိစ္စအလုံးတွေတက်တက်မမတ်ရည်ရွယ်ပါတယ်။ရုံမှာကောက်ချစ်တဲ့ပရိယာဝေဝုများတဲ့ခင်မီလန်ဒန်ရင်ဆက်သွယ်ရေးဆက်ပြေဆုံးတက်ဆင်ထားတဲ့စနစ်တကျလေ့ကျင့်စုဖွဲ့ထားတဲ့မင်းအောင်လှိုင်စုဝင်စစ်ကောင်စီရဲ့တက်လက်ကိုင်းစစ်တပ်တွေကိုရင်ဆိုင်ရှင်ပြိုင်တိုက်ခိုက်တဲ့အခါမှာကျွန်တော်တို့တပ်တွေဟာမိမိတို့ရဲ့လှုပ်ရှားမှုမှန်သမျှနဲ့ပတ်သက်တဲ့လျှို့ဝှက်ရေးကိုမိုးထီအောင်မြင့်မြန်မာမှထားရပါလိမ့်မယ်။ရန်သူအုပ်စိုးသူကနီလမျိုးစုံနဲ့ရှောက်ဖွေဖော်ထုတ်စုံစမ်းပြီးချိန်မုံမှာပါဒီတော့ကျွန်တော်တို့ဟာကျွန်တော်တို့ရဲ့လှုပ်ရှားမှုမှန်သမျှကိုရန်သူဘလို့မှစုံစမ်းဖော်ထုတ်လို့မရအောင်လျှို့ဝှက်ကြရလိမ့်မယ်ဒီအတွက်ပထမဆုံးလိုအပ်ချက်ကတပ်ဖွဲ့တွေချင်းချင်းနီလမျိုးစုံနဲ့ဖုန်းကွန်ပျူတာဆက်သွယ်ရေးဆက်စကုပ်ဝဲစားတဲ့နီလအားလုံးဆက်သွယ်ဆောင်ရွက်မှုတွေရဲ့လုံခြုံမှုနဲ့စည်းကမ်းကိုတို့မြင်ရမယ်မြေပြင်အသွားအလာကိုကန့်သတ်ရမယ်တခါတရံမှာလည်းအကန့်အသတ်တွေလုံလိုက်ခြင်းကြောင့်တပ်ဖက်ရန်သူကကိုယ်လှုပ်ရှားမှုကိုရိပ်မိသွားတာတာမျိုးလည်းဖြစ်နိုင်သေးတာမို့တိုးသိမှုတွေဟာပိုပြီးတိမ်မွေ့ပြီးကြဖို့လိုအပ်ပါတယ်အထူးသဖြင့်တော့ခေါင်းကမိုးလုံးမိုးလိုပါတယ်ဒုတိယအဖြစ်သက်ဆိုင်သူတွေဟာတတ်မှတ်ထားတဲ့စီကံကိုကိုပိုင်လိုချမှုနဲ့ထိမ့်သိမ်းကာဝယ်ဆောင်ရှောက်ဖို့လိုအပ်ပါတယ်ဒီနေ့ကာလမှာပြည်သူတရလုံးကဘယ်အချိန်ကာလကချက်မစိုးနှိုးချနေတာမို့ဒါကအင်မတန်ကောင်းတဲ့ခွင့်အခါကောင်းပါပြည်သူတရလုံးရဲ့အကူအညီနဲ့ကျွန်တော်တို့တပ်တွေဟာမြေရှုပ်ပြီးမိုးပြန်လို့ရနိုင်ပါလိမ့်မယ်ပြည်သူတွေရဲ့အကာအကွယ်ပေးမှုနဲ့ကျွန်တော်တို့တပ်ကိုအချိန်မကျခင်မှာဖျောက်ထားဝတ်ထားဖုံးကွယ်ထားနိုင်ရပါမယ်။ဒါကြောင့်ပြည်သူတွေထဲမှာနည်းနည်းရှားရှားစိတ်ဝင်စားထားနိုင်ကြရပါမယ်။ပြည်သူမလိုလားတဲ့ပြည်မှုတွေကိုကျွန်တော်တို့တပ်တွေတပ်ဖွဲ့ဝင်တွေကမပြုလုပ်မိစေချဖို့တာဝန်ရှိသူတွေကတင်းတင်းကြပ်ကြပ်ထိန်းသိမ်းကြိုက်တွေ့ရပါမယ်။ဒါကြောင့်ပြည်သူတွေရဲ့အကူအညီမပါဘဲကျွန်တော်တို့ရဲ့လျှို့ဝှက်ရေးဟာဘလို့မှမအောင်မြင်နိုင်ပါဘူး။ကျွန်တော်တို့ရဲ့လက်နက်ကိုင်တပ်တွေဟာတောင်ပေါ်မြေပြင်ကျေးလက်မျိုးပြမှာဗိုလ်ချတောင်းချမ်းအကြမ်းဖက်နေတယ်။မြေအောင်လိုက်စိုးဝင်အကြမ်းဖက်စစ်ကောင်စီရဲ့တလက်ကိုင်းတပ်တွေခပိုက်ဆောင်တပ်တွေကိုတိုက်ခိုက်တုံ့သင်ဖျက်ရှားပြီးပြည်သူနဲ့ပြည်သူအကျိုးစီးပွားကိုတကယ်တမ်းထိန်းသိမ်းကာဝယ်တဲ့တပ်တွေနဲ့တပ်မတော်သေးတရက်နဲ့တိုင်းပြည်တစ်တစ်ခုကိုတိစောက်ကြဖို့ပဲမဟုတ်ပါလား။ဒါကြောင့်လျှို့ဝှက်ရေးဆိုတာကိုသက်ဆိုင်ရာတပ်ဖွဲ့တွေကမကဘဲပြည်သူတွေထဲမှာပါနားလည်သဘောပေါက်အောင်စနစ်တကျရှင်းလင်းစည်းရုံးထားဖို့လိုပါတယ်။ဒီလုပ်ငန်းကိုသာအောင်မြင်အောင်ဆောင်ရွက်နိုင်ပြီဆိုရင်ရန်သူလှုပ်ရှားမှုတရင်ကိုကျွန်တော်တို့ကအကြရာကစာသိရှိနိုင်ပြီးရန်သူကတော့ကျွန်တော်တို့တက်ကြီးဟာသူ့မျက်စိအောင်မှာပြောင်းချင်းမလားပြောင်းနေအောင်ပြည်သူလူထုကူညီနဲ့ဖန်တီးထားနိုင်ပါလိမ့်မယ်စစ်ပွဲတွေကိုလည်းအနိုင်တိုက်နိုင်ပါလိမ့်မယ်ရန်သူတရင်ပေးတဲ့တရှိုးတွေကိုရှင်းလင်းသုံးသင်ရေးကတော့ပြည်ဝရေးတဲ့ကအင်မတန်အရေးပါတဲ့လုပ်ငန်းတစ်ခုပါပဲနောက်ထပ်တင်ဆက်မယ့်တရင်ကတော့စကောင်စီကား3စီးဒီပဲရေးမျိုးနယ်ထဲမှာမိုင်းဆွဲတိုက်ခိုက်ခံရဆိုတဲ့တရင်ပဲဖြစ်ပါတယ်ရှင်စကိုင်းတိုင်းဒီပဲရေးမျိုးနယ်ပြန်ချတေးရွာနဲ့တက်ခတ်တေးရွာနားမှာဩဂတ်လ31ရက်ဒီနေ့နေ့လယ်3နာရီဝန်းကျင်ကအာနာသိစကောင်စီတပ်သားတွေပါလာတဲ့စကား3စီးမိုင်းဆွဲတိုက်ခိုက်ခံရတယ်လို့ဒေသခံတွေကပြောပါတယ်အဲ့ဒီစစ်ကားတွေဟာရေဦးမျိုးဘက်ကနေဒီပဲရေးမျိုးဘက်ကိုတက်လာချိန်မှာမိုင်းဆွဲတိုက်ခိုက်ခံရတာဖြစ်ပြီးချင်းချင်းဒီပဲရေးမျိုးအနောက်ပိုင်းဆိုင်းပြင်ဘက်ကနေတဆင့်ဘူတလေမျိုးဘက်ကိုဆက်လက်ထွက်ခွာသွားတယ်လို့ဒေသခံတွေကပြောပါတယ်။ပောက်ကွဲတဲ့အတန်းကျဲကျဲနှစ်ချက်နဲ့အတန်းတူတူနှစ်ချက်စုစုပေါင်း၄ချက်ကြားလိုက်ရတယ်လို့လည်းဒေသခံတွေဆိုပါတယ်။စစ်ကောင်စီဘက်ကဒီပောက်ကွဲမှုနဲ့ပတ်သက်ပြီးညနေပိုင်းအထိထုတ်ပြန်ကြေညာတာမရှိသေးတာကြောင့်ထိခိုက်ဒဏ်ရာရရှိမှုသိစိတ်ကိုဆက်လက်စုံစမ်းနေဆဲဖြစ်ပါတယ်။နောက်ဆုံးတင်ဆက်မယ့်သတင်းကတော့ KNU တပ်မဟာငါနယ်မြေတွင်ဩဂတ်လတွင်စစ်ကောင်စီတပ်တရားကျော်ထပ်မံကြဆုံးဆိုတဲ့သတင်းပဲဖြစ်ပါရဲ့ရှင်။ KNU ပြည်မျိုးသားစီယုံမှုကျော် KNU တပ်မဟာငါနယ်မြေတွင်ဩဂတ်လတလအတွင်းတိုက်ပွဲပေါင်း130ကြိမ်ဖြစ်ပွားပြီးစစ်ကောင်စီတပ်ဘက်မှ118ဦးထပ်မံကြဆုံးခဲ့သည်ဟု KNU မှကျော် KNU သတင်းစင်ကဩဂတ်လ31ရက်နေ့တွင်သတင်းထုတ်ပြန်ထားသည်။ဩဂတ်လ1ရက်မှ31ရက်နေ့အထိစစ်ကောင်စီတပ်နဲ့ KNU တပ်မဟာငါကြားဖြစ်ပွားခဲ့သည့်တိုက်ပွဲတွင်စစ်ကောင်စီဘက်မှကြဆုံးသူ118ဦးထိခိုက်ဒဏ်ရာရရှိသူ68ရှိဦးနဲ့ KNU တမဟာငါးဘက်မှ9ဦးတရားရရှိပြီးကြာဆုံးသူမရှိကြောင်းမူကျော်ခရိုင်သတင်းစင်ကထုတ်ပြန်ထားသည်ထို့ပြင်စစ်ကောင်စီတပ်ဖွဲ့မှဒေသခံများကလေယာဉ်ဥယျာဉ်ချမ်းမြေတွင်လက်နက်ကြီးအလုံးပေါင်း120ပြစ်ချခဲ့ရပြီးလူနေအိမ်6လုံးမိလောင်ပျက်စီးခဲ့သည့်ပြင်အရသာ3ဦးကိုလည်းချိန်6ရိုက်နှက်ခဲ့သည့်အတွက်တဦးမှသေဆုံးသွားခဲ့သည်ဟုမူကျော်ခရိုင်သတင်းစင်ထုတ်ပြန်ချက်တွင်ဖော်ပြထားသည်ယခုလတွင်လည်းစစ်ကောင်စီတပ်ဖွဲ့မှလေယာဉ်အသုံးပြုပြီးတမဟာငါးနယ်မြေတွင်9ချိန်တိုင်းလာရောက်စူးစမ်းထောက်လှမ်းမှုများရှိသည့်အတွက်ပုံကျဲတိုက်ခိုက်လာမည်ကိုစိုးရိမ်သောကြောင့်ဒေသခံများအား
တန်ကားဘုံကိုအချင်းများနဲ့အနီးနားတွင်သာသွာလာနေထိုင်ရန်ဒေသကောင်ဆောင်များဘက်ကညွှန်ကြားထားမှုများရှိသည်ဟုမူကြောက်ပြိုင်သတင်းစင်ကထုတ်ပြန်ထားသည်မူကြောက်ပြိုင်တမဟာ9နှစ်မီတဲတွင်မေလမှာဩဂတ်စ်လ10ရက်ဖြစ်ပွားခဲ့ရာစစ်ကောင်စီဘက်မှစုစုပေါင်း469ဦးကြာဆုံးခဲ့သည်ဟုမူကြောက်ပြိုင်ထုတ်ပြန်ထားသည့်စည်ရင်းရသည့်ရသည်